ခုနကိစ္စကိုကျွန်တော်နည်းနည်းပြန်ဆက်လို့ဆိုရှင်ကျွန်တော်တို့ဒီပြောခဲ့တယ်လို့ပေါ့နော်အဲ့တော့တော CSS တို့ဘာလို့ကို CSS တို့ဘာလို့ ਨੇ လိုအောင်ပါဗျာဒီဥစ္စာဒီကိစ္စဟုတ်လားအဲ့ခုနပြောဆိုဒီ corner တိုင်းမှာကျွန်တော် line လိုအောင်ပါအဲ့တော့ပြဿနာဘယ်လိုရှိလဲဆိုတော့ဒီလက်ရှိကျွန်တော်တို့ရေးနေတဲ့ project ကတကယ်လက်တွေ့လုပ်ငန်းပွဲမှာတကယ်လက်တွေ့လုပ်ငန်းပွဲမှာအဲ့လိုဒီလိုမရေးချောင်းဘောเนาะအခုကဘယ်လိုပြောမလဲဆိုတော့ဟိုခင်ဗျားတို့ဒီလောက်ရေးလို့ရပြီလို့ကျွန်တော်ကပြောပြတဲ့သဘောနဲ့ကျွန်တော် project တကယ်လေးရေးပြတာဗျာအဲ့တော့ဒါအဲ့တော့ကျွန်တော်တို့အားမထည့်တော့ဘူးလို့ပြောချင်တာဗျာဒီလောက်လက်တွေ့လုပ်ငန်းပွဲမှာကျွန်တော်မရေးဘူးဆိုတော့မဟုတ်အပြီးထိတော့ရေးပြမယ်ပြောချင်တာခုနလိုမျိုးဗျာHTML လို့ CSS လို့တော့ကျွန်တော်တို့ဟို HTML CSS reader writer ဘာညာအချင်းကုန်နဲ့ကျွန်တော်ဒီထက်အရေးကြီးတဲ့သင်ခန်းစာတွေရှိရအဲ့ဒီကိုကျွန်တော်ဆက်သွားမယ်လို့ပြောချင်တာအဲ့တော့ထားပါတော့ထားပါတော့ခုနကျွန်တော်တို့ဒီပြောခဲ့သလိုပဲကျွန်တော်တို့အဲ့ကနံပါတ်1ကကျတော့အဲ့ဒီပြဿနာအခုကျွန်တော်နည်းနည်းလေးပေါ့နော် index.html မှာကျွန်တော်နည်းနည်းလေးပြင်မယ်index.html နည်းနည်းလေးပြင်မယ်ဆိုတော့ index.html ရှိတယ် style of css ဆိုတာရှိရပေါ့အဲ့တော့ BD ရဲ့ကျွန်တော်တို့ဒီအခုကျွန်တော်တို့ read folder ရှိတယ်ပေါ့ read folder မှာကျွန်တော်တို့ကမှထားပါတော့ desktop ကိုသွားလိုက် online note ပေါ့ online note မှာကျွန်တော်တို့ template ဆိုတာရှိတယ် template ထဲမှာကျွန်တော် index.html ဆိုပြီးရှိတယ်โอเคအဲ့တော့ဒီမှာကျွန်တော်တို့နည်းနည်းပြင်မယ်ပြောချင်တာဘာလဲဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီ A element မှာကျွန်တော်က link ထည့်ထားတာဗျာဒီလားဒီ A element မှာကျွန်တော်က link ထည့်ထားတာ link ထည့်ထားတာဆိုတော့သူ့ကိုကျွန်တော်တို့ကဒီမှာပေါ့ဒီအပေါ်မှာပေါ့ဟို cut link ဆိုပြီးတော့လေကျွန်တော်တို့ကအဲ့ link ထည့်ထားတာပေါ့အဲ့ကောင်ကျွန်တော်တို့ပြန်ဖြတ်မယ်ပေါ့ပြောချင်တာအဲ့ link ကိုပြန်ဖြတ်ပြီးတော့ကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့ဒါအရင်တော့ဒါရေးခဲ့တဲ့ဟို cut တွေအများကြီးနဲ့မဟုတ်လို့လေကျွန်တော် A element တွေ live ပိတ်နေတာเนาะအဲ့ link ကိုကျွန်တော်ဖြတ်ပြီးတော့ကျွန်တော်နည်းနည်းရှင်းရှင်းလေးရေးချင်တာအဓိကတော့တစ်ခုပဲခြံထားခဲ့တာပေါ့နော်ပြီးတော့မှ copy ပြန်ကူးမယ်အဲ့တော့ဒီကျွန်တော်တို့ဒီ product cut ဆိုတဲ့ဒီ product cut ဆိုတဲ့ဥစ္စာလေးပဲကျွန်တော်တို့ product cut ဆိုတဲ့ဥစ္စာလေးခြံထားခဲ့လိုက်မယ်ပေါ့နော်အဲ့တော့အလုံးလုံးမလို့ကျွန်တော်တစ်ချက်သွားကြည့်လိုက်အောင်ဆို okay အလုံးလုံးတယ်เนาะအဲ့သူ့မှာတော့ကျွန်တော် link မရှိဘူးအဲ့တော့ပြန်ကျွန်တော်လုံးချင်တာကဘာလဲဆိုဒီအောက်မှာကျွန်တော်တို့က mode detail ဆိုတဲ့ button လေးကျွန်တော်ရေးချင်တာအဲ့တော့ကျွန်တော်တို့ကဘယ်သွားမလဲဆိုလို့ဆိုရှင်ဒီထဲမှာကျွန်တော်ကဒီ product cut ထဲမှာဒီ product cut ထဲမှာကျွန်တော်တို့ကဒီ product cut ထဲမှာ image ဆိုတဲ့ဥစ္စာတစ်ခုရှိတယ်ပြီးသွားလို့ဆိုရှင်ကျွန်တော် product inform ဆိုတဲ့ဥစ္စာတစ်ခုရှိရပေါ့နော်ပြီးသွားဒီနေရာမှာကျွန်တော်တို့ကဘာကြီးလဲဆိုလို့ဆိုရှင်နောက်ထပ် button တစ်ခုထပ်ပြီးတည်ဆောက်မှာပေါ့နော် view တည်မှာ button လေးရတယ်ကျွန်တော်တို့ button ထပ်ဆောက်ပြီးကျွန်တော်တို့က action view မှာပေါ့ action မဟုတ်ဘူးကြာကျွန်တော် link ကိုသွားမှာ link ကိုသွားမှာဖြစ်ကြောင်းကျွန်တော် A element ကိုသုံးလိုက်A element ဆိုပြီးပေးလိုက်မယ်သူ့ကိုကျွန်တော်တို့ class ကို PDN ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ပေါ့နော်အဲ့ထဲမှာကျွန်တော်တို့ကဘာရေးမလဲဆိုလို့ရှိရင် MOI မျိုး DETI mode detail ဆိုပြီးတော့ကျွန်တော်ဒီလိုရေးလိုက်အဲ့ဒါဆိုဘာဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာ HTML ကျွန်တော်ပြန် run လို့ရှိရင် mode detail ဆိုတဲ့စာသားလေးပေါ်လာနေပြီအဲ့ဒီ mode detail ဆိုတဲ့စာသားလေးကိုကျွန်တော်နည်းနည်းလေးပြင်မယ်နည်းနည်းလေးပြင်မယ်ဆိုတော့ကျွန်တော်တို့ကဘယ်လိုသွားလဲဆိုလို့ရှိရင်ဒီမှာကျွန်တော်တစ်ချက်ကြည့်လိုက်ပေါ့နော်အရေးရှုပ်နေအဲ့တော့ကျွန်တော်ဒီမှာ BDN ဆိုပြီးပေးထားပါเนาะ BDN ဆိုပြီးပေးထားဒီချက်ကိုကျွန်တော်တစ်ချက်သွားလိုက်အဲ့တော့ဒီ BDN ဆိုပြီးပေးထားတဲ့နေရာမှာကျွန်တော်တို့ကဒီမှာပဲကျွန်တော်တို့တစ်ချက်လောက် BDN ပေါ့BDN မှာတွန်းကြတော့ဗျာဒီ HTML မှာကျွန်တော်တို့ဒီအဲ့တော့ဒီ HTML CSS ကိုခဏပြင်နေရအောင်ခဏလေးကြည့်လိုက်အဲ့တော့ဒီကောင်ဒီနေရာမှာကျွန်တော်တို့နည်းနည်းလေးကျွန်တော်ဒီ style of CSS နေရာမှာနည်းနည်းလေးပြင်အောင် PDF အဲ့တော့ဘာပေးမလဲဆိုတော့ဒီမှာလည်းအပြာလေးပေးထားတော့ rating မှာအပြာလေးတွေပေးထားတော့ကျွန်တော်ဒီဘက်မှာအပြာလေးပေးလိုက်မယ်ပေါ့နော်အပြာလေးဆိုတော့ကျွန်တော်တို့ကဘာပေးလဲဆိုလို့ရှိရင်ထားပါတော့ background color ပေါ့ background color ကိုကျွန်တော်တို့က BRUE blue လို့ပေးလိုက် background color blue ပေးလိုက်မယ်ပြီးသွားလို့ဆိုရှင်သူ့ရဲ့ color ပေါ့သူ့ရဲ့ color ကိုကြတော့ကျွန်တော်တို့က WHID white ဆိုပြီးတော့ကျွန်တော်ပေးလိုက်အဲ့ဒါဆိုလို့ရှိရင်ဒီမှာဆိုပြီးသွားလို့ရှိရင်ကျွန်တော် font size ပေါ့နော်F1D font size font size ကကြတော့ကျွန်တော်တို့ 1.4 REM လို့အဲ့လောက်ပေးလိုက်ဟုတ်ပြီနော်ပြီးသွားလို့ရှိရင်သူက A element ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဘာရေးလဲဆိုDHT test decoration ကNaN NONE NaN ပေါ့နော် NaN လို့ပေးလိုက်
အဲအားဆိုလို့ရှိရင်တော့မိုးရီတွေဟာတခုရတယ်ပေါ့နော်အဲပြီးသွားလို့ရှိရင်ကျွန်တော်ဘာဆက်ပေးမလဲဆိုတော့သူ့ပက်ဒင်ပေးမယ် PDD အကြီးပက်ဒင်ကိုပက်ဒင်ကထုံးတဲ့အတိုင်းပဲကျွန်တော်တို့အပေါ်အောက်ကိုကျွန်တော်တို့က 1.6 လို့ပေးလိုက်မယ် 1.6 REM ဘေးဘက်ညာကိုကျွန်တော်တို့ 3.2 REM လို့ပေးလိုက်ဘက်တန်းအရန်ကြီးသွားရင်ဘာကြောင့်လဲဆိုကျွန်တော်တို့ကဒီမှာ spacing သူ့ရဲ့ rule ရ spacing ကိုကျွန်တော် 1.6 သုံးတာတကယ်လို့ကျွန်တော်တို့က 1.2 maybe 0.8ဆိုဆင်ပြေတယ်လက်တွေ့နော်အဲ့တော့ကျွန်တော်ဒီညာမှာ0.8 ကိုကျွန်တော်တစ်ချက်သုံးကြည့်မယ်အဲ့တော့ 0.8 REM 0.8 ဆိုတော့ဒီကောင်လေးနည်းနည်းရှော့ပေါ့8ဆိုတော့16 1.6 REM ပေါ့နော်အဲ့ဒီလိုပုံစံမျိုးကျွန်တော်တို့သုံးလိုက်အဲ့တော့ပြဿနာဘာရှိလာလဲဆိုတော့ဒီမှာချက်ကြည့်လိုက်တော့ CSS CSS မှာကျွန်တော်နည်းနည်းဒါ CSS ဆိုကဲ scope ရောက်သွားတာပေါ့ web design scope ကိုရောက်သွားပေါ့ဒါခဏလေးတော့ပြောပြလိုက်မယ် CSS မှာသူကဒီကျွန်တော်တို့ဒီဥစ္စာပေါ့တော့ inline element ရယ်နည်းနည်းလေးဒါပြောပြစရာရှိလို့ဗျာနည်းနည်းဒါဘူသူရအနေနဲ့ကျွန်တော်ပြောပြတာပေါ့နော်သူက inline element ရယ်သူကဘာရှိမလဲဆိုလို့ရှိရင် inline element ရှိတယ်ပြီးသွားလို့ရှိရင် block element ရှိတယ်ပြီးရင် inline block element ရှိတယ်အဲ့တော့သူကဘယ်လိုလုံးလုံးလဲဆိုလို့ရှိရင်သူက width တွေအဲ့ margin တို့ padding နီးကတော့ padding ပေါ့အဲ padding ပေးလိုက်လို့ရှိရင် padding ပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီ inline တွေကဘယ်လိုလုံးလုံးလဲကျွန်တော်တစ်ချက်ကြည့်အောင်အဲသူတို့ဒီ inline တို့ block တို့ inline block တို့ဘယ်လိုလုံးလုံးလဲဆိုတော့ကျွန်တော်တစ်ချက်ပြအောင်အဲ့တော့အဓိကထားပါတော့ဒါကျွန်တော်တို့ရဲ့ဒါကျွန်တော်တို့ဒါ browser ကြီးလို့မြင်ကြည့်လိုက်ပေါ့နော်အော်ဒီ browser ကြီးထဲမှာကျွန်တော်တို့ကဒီမှာတစ်ခုရှိမယ်ပေါ့နော်ဒါ element တစ်ခုရှိမယ်ပြီးရင်ဒီဘက်မှာ element တစ်ခုရှိမယ်အဲပြီးသွားလို့ဆိုရင်ဒီဘက်မှာ element တစ်ခုရှိမယ်ပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ကဘာပေးမလဲဆိုတော့ block element လို့ပေးလိုက်ပြီးရလို့အဲ CK block ပေါ့ block element လို့ပေးလိုက်ပြီးဆိုတော့ဒီ element တစ်ခုကသူနဲ့ရှင်မီနေလို့မရတော့ပုံမှန်အားဖြင့်ဆိုတော့အောက်ကျသွားတယ်ဘာကြောင့်လဲဆိုတော့ inline block element ကြီးတို့ကသူ့မှာတင်ရရှိရှိမရှိရှိသူကဒီဘက်ကသူက space ကိုသူကအပြည့်ယူသွားတာဒီ line လုံးကိုသူယူသွားတယ်ဗျာ space ကိုအဲ့ဒါကြောင့်မလို့သူကကျန်တဲ့ element တွေကအတူတူရှင်တွဲပြီးနေလို့မရအောင်အောက်ကျသွားအောက်ချပေးရသူရဲ့ width သူ့ရဲ့ width ပေါ့သူ့ရဲ့ width ဒီအပြည့်ရှိနေမယ်ဆိုလို့ရှိရင်အပြည့်ရှိရှိဒါမှမဟုတ်တဝက်ပဲရှိရှိကြိုက်သလောက်ရှိဒီနှစ်ခုတွေသူနဲ့အတူတူရှင်တွဲပြီးနေလို့မရအောင် okay အဲ့တော့သူနဲ့အတူတူရှင်တွဲပြီးနေလို့ရတာဘယ်ကောင်လဲဆိုတော့ရှင် inline element နဲ့ inline block နဲ့ inline နဲ့ပေါ့နော် inline inline နဲ့ inline block ဆိုတဲ့ကောင်ရှိတယ်ပြီးသွားလို့ဆိုရှင်အဲဆိုတော့ inline ဆိုတဲ့ကောင်ရှိတယ်။အဲ့တော့တော်တော်များများထင်ရှားတဲ့ပြဿနာတစ်ခုရှိတယ်နော် inline block element ကျတော့သူ့ရဲ့ width ရှိသလောက်ပဲယူပဲပေါ့။သူဒီဘက်မှာကျွန်တော်တို့က width ကိုသူကအဲတကယ်တော့ width ကိုကျွန်တော်တို့300 pixel ဆိုပြီးတော့ထားပါတော့ကျွန်တော်တို့ဒီဘက်မှာ width ကိုအဲ300 pixel ဆိုပြီးတော့ပေးကြည့်ပေးထားတယ်ဆိုလို့ရှိရင်သူကမရှိမလဲဆိုလို့ရှိရင်ဒါသူက width ကို300 pixel လို့ပေးထားတယ်ဆိုလို့ရှိရင်သူကဒီမှာ300 pixel လောက်ပဲယူတယ်။အဲ့တော့ကျန်တဲ့နေရာမှာဒီမှာတကယ်လို့ inline element ပဲရှိ inline element ရှိရင်သူ့ဘေးနားမှာနေလို့ရတယ်။ဒါမှမဟုတ်လို့ရှိရင်လည်းနောက်ထပ် inline block element ထပ်ရှိနေလို့ရှိရင်လည်းသူ့ဘေးနားမှာနေလို့ရတယ်ပေါ့နော်။အဲ့တော့ inline element ကကြတော့သူကဘာယူလဲဆိုလို့ရှိရင်သူ့ရဲ့ content ရှိသလောက်ပဲသူကယူတယ်။အဲ content ဆိုတာဒီအထဲမှာကျွန်တော်စရေးတဲ့စာပေါ့နော်။အဲ့တော့ content ရှိသလောက်ကိုပဲသူက content ရှိသလောက်ကိုပဲသူကယူတယ်။သူကအဲ့လိုလေးယူတာပေါ့နော်။အဲဒီမှာဆိုလို့ရှိရင်လည်းကျွန်တော်ခုနပြောဒီ product မှာဆိုလို့ရှိရင်လည်းသူကသူ့ရဲ့ content ရှိသလောက်ကလေးပဲယူထားဒီနေရာမှာကျွန်တော်ဒီမှာ pattern ကိုခဏပိတ်ပြအောင်ဒီမှာတို့လားအပြာရောင် background လေးတွေသူကသူ့ရဲ့ဒါ content ရှိသလောက်ကိုပဲသူယူထားတဲ့ဥစ္စာလေးဖြစ်နေရပေါ့နော်ဒါအပြာရောင် background လေးကအဲ့လိုပဲယူထားလို့ပေါ့အဲ့တော့ကျွန်တော်တို့က pattern ပေးလိုက်တယ်ပေါ့အဲ့မှာကျွန်တော်ထူးထူးခြားခြားပြောချင်တာအဲ့ဒါအဲ့တော့ဒီ pattern ပေးလိုက်တဲ့ pattern ဆိုတာကဗျာဒီဘယ်လိုပုံစံမျိုးပြောရလဲဆိုတော့ဒီ pattern ဆိုတာကဒီဘေးပညာပေါ့ဒီဘက်အဲဒီဘက်ဘေးပညာ spacing တွေကို padding ခေါ်တာပေါ့နော်အဲ padding ဆိုတာရှိရအဲ့တော့ inline element ကို padding ပေးတဲ့အခါမှာ inline element တွေထားပါတော့ဒီကောင် inline element ပေါ့ inline element ဒီလိုမျိုးလေးနေတယ်ဗျာကတ်ပြီးတော့ inline element ကို padding ပေးတဲ့အခါမှာသူက inline element တွေကျွန်တော်တို့သိထားမှာဥပမာဆိုကြပါစို့ဒီဘက်ကိုလည်းတရားပေးတယ်ဒီဘက်ကိုလည်းတရားပေးတယ်ဆိုလို့ရှိရင်ကျွန်တော်ဒီကောင်ကြီးကဒီလိုကြီးရှေ့ထွက်သွားပြီးတော့ဒီဘက်ဒီဘက်တရားပေါ့နော်အဲ့လိုပုံစံမျိုးမဟုတ်ဘူးဗျာ inline element ဘယ်လိုသွားရလဲဆိုတော့ဒီလိုမျိုးတရားပေးလိုက်တယ်ဆိုလို့ရှိရင်သူကဒီဘက်ကိုသူကထားပါတော့ဒီဘက်ကိုလည်းတရားပေးတယ်ဒီဘက်ကိုလည်းတရားပေးတယ်ပေါ့အဲ့ဒါဆိုသူကဒီဘက်ကိုတရားချဲသွားတာမှန်တယ်ဒါပေမဲ့ပြဿနာဘာလဲဆိုတော့ဒီဘက်ကိုလည်းတရားချဲသွားပြီးတော့ဟိုကောင်သွားအုပ်တယ်အဲ့ဒါကြောင့်မလို့ဒီ product မှာကြီးကျွန်တော်တို့မှကြီးတော့ price တို့ပေါင်းနဲ့အရန်ကတ်သွားပြီးတော့သူကအုပ်သွားဒီလိုပုံစံမျိုးရှိရပေါ့နော်ဒါ inline element inline element ရဲ့အလုပ်လုပ်တဲ့ပုံစံဒါထူးထူးခြားခြားလုပ်လုပ်တဲ့ပုံစံလေးကိုပြောပြတာတော့နည်းနည်းတော့ရှည်သွားဟို scope no scope မဟုတ်ဘဲနဲ့ကျွန်တော်တို့ဒီဟိုပါပေါ့ what design scope ကိုကျွန်တော်တို့သွားချိန်လိုက်လို့ဖြစ်သွားတာပေါ့နော်အဲ့တော့ထားပါတော့ဒါလေးကိုတစ်ချက်သိစေချင်လို့ပြောပြတာပါအဲ့တော့သူ့ကိုကျွန်တော်တို့ကဘာပေးမလဲဆိုလို့ရှိရင်ထုံးတဲ့တိုင်း inline block လို့ပေးလိုက်နော်အားဆိုလို့ရှိရင်တော့သူကအောက်ကိုကျသွားပါတော့နော်အဲ့တော့သူ့ကိုညာဘက်ကတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ညာဘက်ကတ်ချင်တယ်ဆိုလို့ရှိရင် border radius လေးနဲ့ပေးထားလိုက်ပေါ့အဲ့တော့ 0.5 REM လို့ပေးလိုက်မယ်အဲ့တော့သူ့ညာဘက်ကတ်ချင်တယ်ရပြီးသွားလို့ဆိုရှင်ကျွန်တော်တို့ကဘာရှိမလဲဆိုလို့ရှိရင်
ကာဆာဝိုင်နာလို့ပေးထားတယ်နော်အဲ့ဒီဘက်မှာနော်အဲ့တော့ညာဘက်ကချင်တယ်ဆိုလို့ရရှင်တော့သူကမာဂျင်เนี่ยถ้าก็เนาะเนาะมาเป็นเอซะซิกัดจ้ะอะแล้วถ้าโอ้โหถ้าโมดีเดย์ဆိုပြီးတော့ကျွန်တော်တို့ဒီဘက်ကိုရောက်လာโมดีเดย์ဆိုပြီးတော့ကျွန်တော်ကာစားလေးရှင်သူ့နှိမ့်လိုက်လို့ရှင်တော့ကျွန်တော်ဘာပြမလဲဆိုတော့ product detail ကိုပြပါဘောเนาะအားဆိုတော့ကျွန်တော်ဖြစ်ချင်တာလုံလောက်ပါပြီ product detail ကတော့ကျွန်တော်နောက်မှဆွဲမယ်အခုလောလောဆယ်တော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်လိုချင်တာကဘာလိုချင်တာလဲဆိုတော့ဒီ gap ပေါ့เนาะအဲဒီ product gap ပေါ့ product gap ကိုကျွန်တော်တို့နောက်ထပ်ဟိုဆယ်ခုလောက်ပွားချင်တာဘောเนาะအဲ့ဒါကြောင့်မလို့ကျွန်တော်ဒီဘက်မှာ internet 3 4 5 6 7 8 9 10ပေါ့เนาะ product gap ကိုကျွန်တော်နောက်ထပ်10ခုလောက်ထပ်ပွားလိုက်ဟုတ်ပြီနော်အဲ့တော့ဒီဘက်မှာကျွန်တော်တို့ကဒါ product gap ကိုနောက်ထပ်10ခုလောက်ထပ်ပွားလိုက်တဲ့ခါကျတော့ဒါ product gap ဒါ10ခုလောက်ရသွားပါတော့ mode detail ဆိုပြီးတော့ဟုတ်ပြီနော်အဲ့တော့ပြီးသွားလို့ဆိုရှင်ကျွန်တော်တို့ကဘာဆက်လုပ်မလဲဆိုတော့ခုနကျွန်တော်တို့ပြောတဲ့ကိစ္စကကျွန်တော်နည်းနည်းဆက်လုပ်မယ်။တော့ခုနကပြောသလိုပေါ့ဒီပထမဆုံးစလုပ်မှာတော့ image တွေပေါ့ image တွေက image တွေကကျွန်တော်ခုနကပြောသလိုပဲ image တွေကကျွန်တော်တို့က online image ဆိုလို့ရှင်ပို့အဆင်ပြေတယ်။အဲ့ကြောင့်မို့ကျွန်တော်တို့ဒီဘက်ကနေပြီးတော့ online image တွေကျွန်တော် plan လုပ်ရအောင်အဲ့တော့ SIMPLE simple product example ဆိုပြီးကျွန်တော်တို့ product တစ်ခုကိုကျွန်တော် example လှမ်းယူလိုက်ပါဘောနော်အဲ့တော့ဒီဘက်မှာပထမနောက်ပိုင်းကျတော့ API နဲ့ချိန်ပါဗျာနောက်ပိုင်းကျတော့ API နဲ့ချိန်ပါဆိုတော့တိတ်တော့ပြဿနာမရှိဘူးအခုလောလောဆယ်တော့ကျွန်တော်တို့ဒီ simple product လေးတစ်ခုကျွန်တော်စမ်းပြီးယူကြည့်မယ်ဘောနော်အဲ့တော့ဒီနေရာမှာနိုင်လေးတစ်ခုသွားယူကြည့်လိုက် Okay ဒီ product လေးယူလိုက်ဒီ product လေးပေါ်တော့ယူမယ်ဆိုလို့ရှိရင် right click ချက်ထောက်ထောက်ပြီးလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ link ကိုယူမှာပေါ့เนาะဒီဘက်မှာလေး open image with new land new tab ဆိုတာရှိတယ်ဗျာအဲ့ကောင်ကို click ချက်နေလာနေလာလို့ရှိရင်ကျွန်တော်တို့ image ကြီးပဲဒီကောင်ပေါ်လာလိမ့်မယ်ပေါ့เนาะအဲ့ဒီကောင် copy ယူလိုက်ယူပြီးလို့ရှိရင်ကျွန်တော်တို့ကဘာသွားထည့်လဲဆိုလို့ရှိရင်အခုဒီလက်ရှိဒီ img src ပေါ့ဒီ img src ရဲ့ကိုကျွန်တော်တို့img src တွေကိုကျွန်တော်တို့ဒီမှာသွားထည့်လိုက်ပါတော့။အဲ့လိုသွားထည့်လိုက်လို့ဆိုရှင်သွားပါဖြစ်သွားလဲဆိုလို့ဆိုရှင်ကျွန်တော်တို့ရဲ့ဒါကြီးကျွန်တော်တို့ရဲ့ product ကဒီမှာ image ပုံစံဖြစ်သွားတယ်ပေါ့နော်။ image change သွားတယ်လို့ပြောချင်တာ image change သွားတယ်ပေါ့နော်။အဲ့တော့ဒီနေရာမှာကျွန်တော်တို့တခြား product တွေလည်းကျွန်တော်တို့အဲ့လိုပုံစံမျိုးတွေလိုက်ထည့်လို့ရတာ။မေဝါနော်လက်တန်းကြီးလိုက်တဲ့ခါကျတော့အဲဥစားတာအဲဂျိုမလုပ်ထားတဲ့ခါကျတော့မလိုပါဘဲနဲ့ဟောပြအမှန်တော့ထည့်ပြီးတော့မှကျွန်တော်တို့copy ကူးလိုက်လို့ရှင်တော့မြင်တာโอเคအဲ့တော့ဒီဘက်မှာကျွန်တော်ဒီ product တော့အဲဆိုဒါကျွန်တော်လိုချင်တဲ့ဥစ္စာဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဟိုဘက်မှာဆိုကျွန်တော်ဒီ JavaScript ဟို JavaScript ကျွန်တော်စ run မယ်ပေါ့နော် JavaScript စ run မယ်ဆိုတော့JavaScript ကနေပြီးတော့ကျွန်တော်ဒီဘက်မှာသွားခေါ်တော့မယ်ဘာခေါ်မလဲဆိုတော့local host ဆိုပြီးတော့ကျွန်တော် port 3000မှာပေးထားတယ်ကျွန်တော်တို့မှာ3000ဆိုပြီးတော့ anchor ခေါက်ချလိုက်အဲ့ဒါဆိုလို့ရှိရင်မပေါ်သေးဘူးဟောโอเคသူကကျတော့ဒီသူကကျတော့ဒီဥစ္စာပေါ့ save လုပ်ပြီးတော့မှသူကပြန်ဖွင့်မှပေါ်မှာပေါ့နော်အားအကြောင်းကျွန်တော်ဒီဘက်မှာပြန် run နဲ့ run ပြီးတော့ run ပြီးတော့ကျွန်တော်တို့ anchor ခေါက်ချလိုက်တယ်။ဒါဆိုလို့ရှိရင်ကျွန်တော် image ပေါ်တယ်။အဲ့တော့ CSS ကတော့အလုံးမလုံးသေးဘူး။ခုနပြောဆို CSS ကတော့ကျွန်တော် read လုပ်မှ CSS file ကိုတိတိကျကျ read လုပ်မှရမှာပေါ့နော်။အဲ့တော့ CSS file ကိုကျွန်တော် read မလုပ်တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာရှိနေတဲ့ CSS တွေပေါ့ကျွန်တော်ရေးထားတဲ့ဒီ root ထိပေါ့အကုန်လုံး CSS တွေကို copy ကူးလိုက်ကူးပြီးသွားလို့ရှိရင်ရောပယ်သွားမလဲဆိုတော့ဒီ index.html ရဲ့ index.html ကျွန်တော်တို့ပယ်သွားမလဲဆိုတော့အဲဒီ link ပေါ့နော် custom link ဆိုတဲ့ဥစ္စာလေးကို comment ပေးလိုက်မယ်ပိတ်ပြီးပါလို့ဆိုရှင်ကျွန်တော်တို့ဒီနေရာမှာ styling style ဆိုပြီး style font style ပေးနေထည့်လိုက်ပြီးရင်ကျွန်တော်တို့ css တွေကို copy ကူးပြီးထည့်လိုက်ပေါ့အဲ့လိုထည့်လိုက်တယ်ဆိုလို့ဆိုရှင်ပြီးွားရင်ကျွန်တော်တို့ပြန်ပြီး run ပေါ့နော် run လိုက်တယ်ဆိုလို့ဆိုရှင်ဘာထည့်ရမလဲဆိုတော့ဟောမှားဖွင့်တာ browser sorry အဲ့လိုလို့ဆိုရှင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးရပေါ့နော်အဲ့တော့ဒါကအဲ့တော့ကျွန်တော်လိုချင်တဲ့design ပေါ့တကယ်တကယ်ကကျတော့ကျွန်တော်တို့ကဒီဒါ index.js ထဲမှာဒီ sorry index.html ထဲမှာတကယ်တကယ်ကတော့ကျွန်တော်တို့ကအများကြီး
အများကြီးကျွန်တော်တို့ကရှောက်ရေးနေရပါတော့အများ product တွေကိုအများကြီးရှောက်ရေးတကယ်ကကျွန်တော်ကတစ်ခုပဲရေးစရာလိုတယ်ဗျာအဲတစ်ခုပဲရေးစရာလိုတယ်ဆိုကျွန်တော်တို့ကအဲ့မှာကျွန်တော်ဒီဘက်မှာ regulation ကျွန်တော်ဟိုဟာပေါ့ဟိုဟာတစ်ခုရေးလိုက်မယ်အဲ့ဘာလဲဆိုရှင် CAR တွေ cut တော့ HTML ဆိုပြီးတော့ကျွန်တော်တို့ဒါ template ပေါ့နော် cut template ကိုကျွန်တော်ယူကြမှာပေါ့နော်အဲ့တော့ဘာယူမလဲဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာရှိတဲ့ဒီဘက်မှာရှိတဲ့ဒီ cut တော့ HTML နဲ့မှာဒီ index တော့ HTML နဲ့ကကျွန်တော် cut တစ်ခုကိုကျွန်တော် copy ပြီးပါဒီ session ပေါ့နော်ဒီ corner ဒီ header session ပေါ့ဒီ session header မပါဘူးဒီ product info အဲဒီ product gap ပေါ့နော်ဒီ session product gap အောက်ကဒီ product တစ်ခုပေါ့ဒီကောင်တစ်ခုကိုကျွန်တော်တို့က cut လုပ်လိုက်မှာ cut လုပ်လဲ copy လုပ်လို့ရပါတယ်ပြီးရင်ကျွန်တော်ဟိုထဲကိုသွားထည့်ပါဘူးနော် save လုပ်ပြီးတော့ဒီထဲကိုသွားထည့်လိုက်အဲ့တော့ဒီဒါအဲ့တော့ဒါကျွန်တော်တို့ကဒီကောင်ကျွန်တော်တို့ကဒါ industrial HTML ကိုကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ကသွားထည့်လိုက်တာပေါ့နော်သွားထည့်လိုက်တဲ့ခါကျတော့ဒီအမှန်တော့ဒီကောင်ကို read ပြီးတော့ကျွန်တော်တို့ကတကယ် project ရေးဒီကောင်ဒီကောင်ကိုပေါ့နော်ဒီ cut off HTML ကို read ပြီးတော့ကျွန်တော်တို့ကဒီ industrial HTML ကိုကျွန်တော်ပြန်ထည့်မှာဒီအခုလက်ရှိကျွန်တော်တို့ခုန copy ကူးလိုက်တဲ့ cut တွေကမလိုတော့ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ JSON ကျွန်တော်မှ JSON ရှိတယ်ဗျာရှိတဲ့ JSON ကိုကျွန်တော်တို့ကဒီရှိတဲ့ JSON ကိုရှိသလောက်ပေါ့ရှိသလောက်ကိုကျွန်တော်တို့ဒီရှိတဲ့ဥပမာဒါကျွန်တော်တို့က product ကတစ်ခုတည်းမဟုတ်ဘူး50ခုလည်းရှိရှိမှာဗျာအများကြီးရှိမှာပေါ့နော်အဲ့ဒီ product တွေကိုကျွန်တော်တို့က JSON မှာရှိသလောက်ပေါ့ဒါကဒီ DB data ထဲမှာကျွန်တော် JSON ပို့တာရှိရမလားဝင်နိုင်အောင်မှာ JSON ဒီ JSON ပို့တာထဲမှာရှိတဲ့ဒီ product တွေရှိသလောက်ကိုကျွန်တော်တို့ကဘာဘာလုပ်မှာလဲဆိုတော့သူ့ကိုကျွန်တော်လူပတ်ပြီးတော့ကျွန်တော်ပြန်ပြမှာအဲ့ product ကိုကျွန်တော် JSON ထဲမှာရှိတဲ့ data ကိုကျွန်တော်ကတစ်ခါဖြတ်လိုက်တယ်ဆိုလို့ရှိရင်ဒီ product ကလည်းJSON ထဲမှာရှိတဲ့ data ကိုဖြတ်လိုက်တယ်ဆိုလို့ရှိရင်ဒီ product ကလည်းပြတ်သွားမှာပေါ့အရှိမှာကျွန်တော်ပြထားတဲ့ product ကလည်းပြတ်သွားမှာပေါ့အဲ့လိုပုံစံမျိုးကျွန်တော်တို့က rewrite လုပ်ပြီးတော့ကျွန်တော်ကသွားထည့်ရမှာပေါ့နော်အဲ့ဒါဆိုရင်ကျွန်တော် cut ကင် index ကင်နှစ်ခုရတယ်အဲ့ဥစ္စာလေးအရင်ထည့်မယ်အဲ့တော့မထည့်ခင်ကျွန်တော်တို့တစ်ချက်ဟိုလိုမထည့်ခင်ကျွန်တော်ဟိုလိုဟိုကျွန်တော် give or တင်ပေးလိုက်မယ်အဲ့တော့ဟိုရေးမှာမဟုတ်ဘူးဆိုတော့ကျွန်တော်သိရဗျာဆိုအဲ့တော့ကျွန်တော်ဆိုကျွန်တော်ဥစ္စာလေးကိုကျွန်တော်ဟိုပြန်တောင်းလိုက်ပေါ့နော်ကျွန်တော်ပေးလိုက်မယ်။ဩပေးစရာမလိုဘဲခုနလင့်မယ်ဒေါင်းလိုက်ဒေါင်းမျိုးကကျွန်တော်တစ်ချက်ပြန်ပြောလေနော်။ဟိုဟာဒေါင်းဘာဒေါင်းမျိုးဒေါင်းမျိုးကကျွန်တော်တစ်ချက်ပြန်ပြောဒေါင်းမျိုးရန်လိုက်လေနော်။အားလုံးဒီမှာတစ်ချက်လေးကျွန်တော်ပြန်ပြောပေးခဏ break မယ်ဆိုတာ break မယ်ဆိုတာဆေးမယ်လို့ပြောမှာမဟုတ်ဘူးနော်။ဒေါင်းလိုက်လို့ပြောတာ။
ပြီးဝိုင်လာဟောဒေါင်းပြီးဝိုင်လာဟုတ်ပြော်ပြီโอเคโอเคအဲ့တော့ကျွန်တော်အဲ့တော့ကျွန်တော်တို့ကဘာဆက်လုပ်လဲဆိုတော့ကျွန်တော်ဘာဆက်လုပ်လဲဆိုတော့အခုလက်ရှိလောကကျွန်တော်ကဒီ cut တစ်ခုအချင်းစီဒါ local host တုံးတော့နော်ကျွန်တော်ပြေးလိုက်โอเคအဲ့တော့ဒီ local host တုံးတော့မှာဆိုတော့တခုမှမရှိတော့ဘူးကျွန်တော်တို့ဒီဖြတ်ပလိုက်ပြီပေါ့နော်အော်ဖြတ်ပလိုက်ပြီဆိုတော့အခုကျွန်တော်တို့ဘာဆက်လုပ်မှာလဲဆိုတော့ဘာဆက်လုပ်မှာလဲဆိုတော့ကျွန်တော်တို့ဒီခုနကျွန်တော်တို့ဒီမှာပေးလိုက်တဲ့ဒီ cap ပေါ့ဒီ cap ကိုကျွန်တော်တို့က rate မှာဒီ index.js ကိုကျွန်တော်တို့တစ်ချက်သွားမယ်index.js ကကျွန်တော်တို့အခုဒီလက်ရှိ home page ပေါ့နော် home page မှာကျွန်တော်တို့ကဘာရေးမလဲဆိုလို့ဆိုရှင်ဒီ ठी ကတော့မှန်တယ်ဒီ template home ဆိုတဲ့ဒီ template home ဆိုတဲ့နေရာမှာနည်းနည်းပြင်အဲ့တော့အရင်ဆုံးကျွန်တော်ဘာဆက်လုပ်မလဲဆိုတော့ဟို cap ကိုကျွန်တော်တို့က re လုပ်မှာဒီလားအဲ့တော့ const con ဆိုပြီးတော့ card cap ဆိုပြီးတော့ cap html ပေါ့နော် cap html ကိုကျွန်တော်တို့ဖမ်းလိုက်မယ်ဖမ်းပြီးတော့လို့ရှိရင်ကျွန်တော်တို့ကဖမ်းပြီးတော့လို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ json data ကျွန်တော်တို့ဖတ်ထားတာရှိလားမသိရှိလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော် API ဖမ်းတာ local host slash ဆိုပြီးတော့ကျွန်တော် API ဖမ်းတာလေမ API နေထွက်တာ json data အဲ့ json data ဖမ်းထားလို့နော်အဲ့တော့ json data ကကျွန်တော်တို့ကဘာနဲ့ဖမ်းထားတာလဲဆိုတော့ API content type ဆိုပြီးတော့ API data ဆိုပြီးတော့ကျွန်တော်ဖမ်းထားရှိအောင်နော်ဒီမှာ API data အဲ့တော့ဒီ API data ကိုဒါကျွန်တော်ကဒီ JSON data သုံးထားတာပေါ့ API data တကယ်တော့ဒီ Java ဒီထက်မှကျွန်တော် JavaScript JSON data သုံးလို့မရအောင်အဲ့ဒါကြောင့်မို့ကျွန်တော် JSON pass နဲ့ကျွန်တော်ဘာသာလုပ်လဲဆိုတော့ data object ဆိုပြီးကျွန်တော် data object တစ်ခုတည်ဆောက်တာပေါ့နော်အခုကျွန်တော်ဒီ data object ကိုကျွန်တော်ပြန်သုံးရမယ့်အလှည့်ရောက်ပြီအဲ့တော့ဒီ cat html ရှေ့မှာကျွန်တော်က data object ဆိုပြီးစောက်တယ် data object dot ဆိုပြီးတော့ဘာနဲ့လုပ်မလဲဆိုတော့ကျွန်တော်တို့အဲ့ဒီသူ့ရဲ့ object တစ်ခုချင်းကိုကျွန်တော် map ပတ်မယ်ဒီလား map map ဆိုပြီးတော့ map နဲ့ကျွန်တော် loop ပတ်မယ်ပေါ့နော်အဲ့တော့ဒီ map နဲ့ loop ပတ်တဲ့အခါမှာအခုဒါကျွန်တော် map နဲ့ loop စပတ်ပေါ့ map နဲ့ loop ပတ်တဲ့အခါမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲ့ဒီ map ထဲမှာဒီ data object တစ်ခုချင်းကိုကျွန်တော်တို့ကဘာရမလဲဆိုတော့ object တစ်ခုချင်းကိုရမယ် maybe ကျွန်တော်က element er လို့ကျွန်တော်နာမည်ပေးလိုက်မယ်တခြားနာမည်ပေးလဲရတယ်ဒီမှာနော်အဲ့တော့ရလာတဲ့ object တစ်ခုချင်းဒီတိုင်းကိုကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ရလာတဲ့ object တစ်ခုချင်းဒီတိုင်းကိုဒီ template ဒီ template ကအနေနဲ့ကျွန်တော်တို့ကအစားသွင်းမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဘာဆက်လုပ်မလဲဆိုတော့ဒီအဓိကကျွန်တော်တို့ဒီ template ရလာတဲ့ cat တစ်ခုချင်းဒီတိုင်းကိုကျွန်တော်တို့ကဒီ template ထဲကိုကျွန်တော်ကထည့်မှာပေါ့အဲ့တော့ကျွန်တော် function တစ်ခုရေးရမှာဒီလား replace replace ဆိုပြီးတော့ dem plad template ဆိုပြီးတော့ဒါ function တစ်ခုဗျာဒါ function တစ်ခုဒါကပါလဲဆိုလို့ရှိရင် built in function မဟုတ်ဘူးကျွန်တော်တို့အပြင်မှာနောက်ထပ် function တစ်ခုစောက်ဖို့ဒါကျွန်တော် function name ကိုဂျိုရေးလိုက်တာရှုပ်မသွားစေနဲ့အဲ့တော့အဲ့ function name မှာကျွန်တော်တို့ကဘာရေးမလဲဆိုလို့ရှိရင် template ကျွန်တော်တို့ဒီပေါ့ကျွန်တော်တို့ reload ဒီကျွန်တော်တို့ဒီဟိုပါပေါ့ reload မဲ့ကျွန်တော် template cat ခဲ့ထားပါတော့ကျွန်တော်တို့ကဘာရေးမလဲဆိုလို့ရှိရင် dem plad template cat လို့ပဲကျွန်တော်တို့ရေးလိုက်မယ် template cat ရေးပြီးသွားလို့ရှိရင်အဲ့ template cat နေရာမှာကျွန်တော်တို့က er ဆိုပြီးတော့အစားသွင်းမယ်ပေါ့နော်အဲ့တော့ဒါလေးကအခုမှစလုပ်တဲ့အခုမှစမြင်တာဆိုကျွန်တော်နည်းနည်းတော့ရှုံနေလိမ့်မယ်ဒါလေးကဘာမှမဖြစ်ဘူးအဲ့တော့ပြီးသွားလို့ရှိရင်ကျွန်တော်တို့ကဘာဆက်လုပ်မလဲဆိုလို့ရှိရင်ဒီ response တော့ပြီးသွားဒီ response တော့ n ကတော့ template ဟောကအဆင်ပြေရဒီတိုင်းပဲပေါ့နော်အဲ့တော့ခုနပြောသလိုပဲကျွန်တော်တို့ကဒါဒီ cat တွေကျွန်တော်တို့က cat တွေကိုပြန်ပြမှာဖြစ်တဲ့အကြောင်းကိုကျွန်တော်တို့ခုနပြောသလိုပဲ javascript json ကို javascript ပြောင်းထားတဲ့ object ကိုကျွန်တော်ဘာသွားလုပ်လဲဆိုတော့loop back ပြီးတော့အဲ့ data တွေကို replace လုပ်ပြီးတော့ cut ထဲကိုကျွန်တော်တို့ကဒီ cut html ပေါ့နော်ဒီ cut html တွေကိုကျွန်တော်တို့ကဘာသွားလုပ်လဲဆိုတော့ array အနေနဲ့ပြန်သိမ်းတာပေါ့နော်ဟုတ်ပြီနော်အဲ့တော့အခုကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့ဒီ replace template ပေါ့ဒီ replace template ကိုကျွန်တော်တို့ကပြန်ခေါ်ရမှာတိလားကျွန်တော်ပြတာသဘောပေါက်လားမသိဒီ replace template ကိုကျွန်တော်တို့ကဒီပြန်ရေးရအောင်ပါပြန်ရေးရအောင်မယ်ဆိုတော့ဒီအပေါ်မှာပဲဒါ re template ပေါ့ဒီထဲမှာကျွန်တော်က replace template ကိုကျွန်တော် function တစ်ခုအနေနဲ့ကျွန်တော်ပြန်ဆောက်အောင်ပါ const const ဆိုပြီးတော့ replace template ဆိုပြီးဆောက်လိုက်ဆောက်ပါလို့ရှိရင်အဲ့တော့ပြီးသွားလို့ရှိရင်ကျွန်တော်တို့ကဘာကြီးလဲဆိုတော့ dem temp comma ဆိုပြီးတော့ rep ပေါ့နော်replace value ဆိုပြီးတော့ကျွန်တော်ဒီလိုပေးမယ်အဲ့တော့ဒီဘက်မှာကျွန်တော်တို့ဒီအခု data ကျွန်တော်ဒီလိုမျိုးစပြီးပေးမယ်ပေါ့စပြီးပေးမယ်ဆိုတော့အခုဒီဘက်မှာကျွန်တော်တစ်ချက်ကြည့်အောင်ကျွန်တော်ဆောက်ထားတဲ့နေရာမှာ character html ကိုကျွန်တော်တစ်ချက်ပြမယ်အရင်ဆုံးကျွန်တော်တို့ကဘာရှိလဲဆိုလို့ရှိရင် image src ပေါ့ src ဆိုတဲ့နေရာမှာအဲ့ SRC ဆိုတဲ့နေရာမှာကျွန်တော်နည်းနည်းလေး
နည်းနည်းလေးကျွန်တော်တို့စပြောမယ်ဒီဘက်မှာကျွန်တော်တို့ကဒီဒါ SRC ပေါ့နော် SRC မှာကျွန်တော်တို့ဒီမှာကျွန်တော်တို့ replace တွေစလုပ်ရအောင်ပါအဲ့တော့ဒီနေရာတွေမှာကျွန်တော်တို့က JSON လာတဲ့ data တွေကိုကျွန်တော်ကအစားထိုးမှာအဲ့ JSON ဒီ product.json ထဲမှာသွားကြည့်မယ်ဆိုလို့ရှိရင်ဒီမှာကြည့်အဲကျွန်တော်တို့ဘာတွေရှိလဲဆိုလို့ရှိရင်ဒီမှာ image ဆိုတာရှိရပြလား image ဆိုလို့ရှိရင်လည်းဒါသူပေးထားတဲ့ JPG file ရှိရဒီ click ချက်နှိပ်ပြီးတော့သွားကြည့်လိုက်လို့ရှိရင်အော် online မှာဒီ JPG ဒီကောင်ကွာတကယ်ရှိတယ်ပြောချင်တာအဲ့တော့ပြောချင်တာဘာလဲဆိုလို့ရှိရင်ဒီအခုဟန်နော်ပြောချင်တာကွာဒီအခုဒီ data တွေပေါ့ကျွန်တော်တို့ဒီထဲမှာရှိနေတဲ့ data တွေကိုကျွန်တော်တို့ကဒီ cut.html ထဲမှာကျွန်တော်တို့ကအစားသွင်းရမှာအစားသွင်းတဲ့ခါမှာလူပတ်ပြီးသွားတယ်တခုချင်းစီအစားသွင်းမှာအဲ့လိုအစားသွင်းဖို့အတွက်ကျွန်တော်တို့ကဘာသုံးလဲဆိုလို့ရှိရင် placeholder ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကသုံးရတယ် placeholder ဆိုကျွန်တော်အရင်ဆုံးဒီ src ပေါ့ img src ကိုကျွန်တော်ကတစ်ချက်ဒီ src ဆိုတဲ့နေရာပေါ့ဗျာဒီ src ဆိုတဲ့နေရာမှာကျွန်တော်တို့ကဘာသုံးမလဲဆိုတော့ placeholder ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကစသုံးရတော့မှာအစသုံးမယ်ဆိုတော့ကျွန်တော်ဘယ်လိုသုံးလဲဆိုတော့သူ့ဒီ cut.html ထဲမှာကျွန်တော်တို့ကဘာရေးလဲဆိုလို့ရှိရင် .twin ရေးတယ် .twin ရဲ့တွန်ဝင်းရဲ့ဒီကျွန်တော်တို့ဒီ code base ဒီဘက်မှာကျွန်တော်တို့ကတွန်ဝင်း curly brace ကဟိုဘက်ဒီဘက်မှာကျွန်တော် percentage ပေးတယ်ဒီ percentage ခဲ့ထဲမှာကျွန်တော်တို့ဘာရေးလဲဆိုလို့ရရှင်product product and name name ဆို product name ဆိုပြီးဒီလိုရေးတယ်ဝေးမိလား product name ဆိုပြီးဒီလိုရေးတယ်အဲ့တော့ဒီလိုဒီ name ကိုကျွန်တော်ကျိုက်တာပေးလို့ရဒီတွန်ဝင်းဒီတွန်ဝင်းနဲ့ဒီပေါ့ဒီ percentage ဆိုတဲ့သဘောတရားဘာပြောချင်တာလဲဆိုတော့တကယ်လို့ तू က placeholder နဲ့ကျွန်တော် like share တဲ့ခါကျလို့ဆိုရှင်ပြောချင်တာဒီ percentage ပေါ့ဒီ product name ဆိုတဲ့ဥစ္စာရဲ့အရှိမှာပဲဘာပဲရှိရှိအနောက်မှာဘာပဲရှိရှိဒီ product name ဆိုတဲ့ဥစ္စာကိုတွေ့လို့ရှိရှင်တခုခုအစားသွင်းမှာလို့ကျွန်တော်တို့ကပြောချင်တာပေါ့နော်အဲအဲ့ဒါကြောင့်ကျွန်တော်ဒီနေရာမှာ product name ဆိုပြီးကျွန်တော်ရေးတယ်ပြီးမှကျွန်တော်ဒီဘက်မှာ password ရေးလဲဆိုလို့ရှိရင် rating ကတော့ထားပါတော့ဒီတိုင်းပဲထားမယ်ကျွန်တော်တို့နော်အဲ့တော့ပြီးသွားလို့ရှိရှင် तू ကตัว product name ပြီးသွားလို့ဆိုရှင်ကျွန်တော် JSON မှာတစ်ချက်သွားကြည့်လိုက်ตัว product ပြီးသွား price ရှိရလို့ตัวဘာရှိသေးလဲဆိုတော့ product name ရှိရယ်အော် name ရှိရယ်ဆိုတော့ကျွန်တော် name ကိုလည်းအဲ့လိုမျိုးပဲကျွန်တော်တို့ကတွန့်ကွင်းနေပေါ့နော်ဒီလိုရေးရအခုခုနကောင်က sorry product name မဟုတ်ဘူးကျွန်တော်တို့product image ဒီနေရာမှာကျွန်တော်တို့ကဒီနေရာမှာ name ဆိုတော့ product product name name product name ဆိုဒါကျွန်တော်ထင်ရှားအောင်လို့စလုံးကြီးတွေကျွန်တော်ကပေးတာ product name ပေးတယ်ပြီးတော့ price ပေါ့ price ကလည်းသူက price ကလည်းပါတယ်နဲ့တူတယ် image price လည်းပါတယ်နော်product name ကကျတော့သူက title ဖြစ်သွားတာပေါ့တိုက်တယ်ပေါ့နော်ဒါလေးပဲကျွန်တော်တို့မိုးဒီကြီးကြမှာကျွန်တော်ဆက်ပြမယ်လေနော်အဲ့ဒီထီကိုကျွန်တော်အရင်ဆုံးလုပ်လိုက်ပါအောင်ပြီးဝင်ကျွန်တော်ဘာနေဘယ်နေရာကိုကျွန်တော်တို့ပြမယ်ကျွန်တော်တစ်ချက်ပြန်ပြောပြီးနော်ဒီထီကိုအရင်ဆုံးချက်လေးပြီးฮัลโหลจ้าน่ะไม่ดีว่าปะแม่ปะโบชื่อในญาณนี้จ้าจ้าฉันลองเปลียวไปเลยเนาะဟုတ်ยาပါတယ်อ๋อจ้า index.js ปะโบเลยโหลเนาะปะโบโหลเลยฉันเปลียว
function တော့မဆောက်ပါသေးဘူး function ပဲဆောက်ပါသေးเนาะဒီ function ကိုပြန်ခေါ်ဖို့ရှိတယ်Hello, ဆရာ။ဟို message မှာတရားရောက်စာပို့တယ်။ဟုတ်ကဲ့ว่าพับๆอยู่ว่าไอ้อาจารย์อินเตอร์ซอจีจะติดปะอยู่ว่าสมมุติปะไปရပြီလားအချိန်ကြီးကောင်းကြလားဟုတ်ရပါတယ်ပြီးပါပြီတော့ကျွန်တော်ဒီမှာဒီမှာလေဒီမှာကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့အမှန်တော့နည်းနည်းလေးအဆင့်ကျော်ပြီပြောလိုက်သလိုဖြစ်သွားတာဟိုသဘောပေါက်သွားပါလိမ့်မယ်ပြီးသွားအဲ့တော့ကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့ဒီအခုဒီတော့အာ industry ship မှာဆက်ပြန်သွားတာအဲ inner source ကျမှာ cap ပေါ့နော်ဒီ cap ကိုတစ်ချက်ပြန်သွားနိုင်ဒီ cap ထဲမှာကျွန်တော် product name တိုက်တယ်ပေါ့အဓိကဒီ hat ပေါ့ HREF ကကျွန်တော်တို့က HREF ကကျွန်တော်ဘယ်လိုသွားမလဲဆိုတော့သူက link တစ်ခုကိုညွှန်မှာဘာ link လဲဆိုလို့ရှိရင် PRODU sorry ကျွန်တော်အကြီးကြီးဖြစ်သွားနော်အဲ PRODU CD product ဆိုပြီးတော့လေအဲ product ကကျွန်တော်တို့ကဒါ route ပဲတလား product ကကျွန်တော်တို့က ID နဲ့သွားမှာဘာကြောင့်လဲဆိုလို့ရှိရင်ဒီဘက်မှာအဲဒီ JSON က product dot JSON သွား ID ပဲ unique ရှိတာဟုတ်အားကြောင့်မို့ကျွန်တော်တို့က ID ကိုတန်းခေါ်လိုက်တာဒီလား ID ဆိုပြီးတော့ကျွန်တော်ပေးမှာ equal to ဆိုပြီးတော့ तू ကကျတော့ဘာလာမလဲဆိုလို့ရှိရင်ဒါဒီမှာဒီလိုလာမှာပေါ့နော်အဲပြီးွားလို့ဆိုရှင်ဒီနေရာမှာကျွန်တော်တို့က ID ဆိုပြီးတော့ဒီလိုတက်မှတ်ပေးတာဒါအားဆိုကျွန်တော်တို့ကဒါဆိုကျွန်တော်တို့ကဒါ ID တစ်ခုတက်မှတ်ပေးရတက်မှတ်ပေးတာဖြစ်တာပေါ့နော်အဲ့တော့ဟုတ်ပြီပြီးွားဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါဆိုလို့ရှိရင်ကျွန်တော်အစင်းနဲ့ဖြစ်ပြီအဲအစင်းနဲ့ဖြစ်ပြီကျွန်တော်တို့ဒါ run လို့ဟို block ခေါ်မလဲ run လို့အစင်းနဲ့ဖြစ်ပြီကျွန်တော် function စရေးတော့မှာတလား index.js ကနေကျွန်တော် function စရေးမှာပြောချင်တာဘာလဲဆိုတော့ဒီဘက်မှာကျွန်တော်တို့ NS cool ဆိုပြီးတော့ကျွန်တော်တို့ခေါ်ချလိုက်ပြီဆိုတာနဲ့သူက NS cool ဆိုပြီးတော့ဒီစပြီးခေါ်လိုက်ပြီဆိုတာနဲ့သူကဘာလုပ်မလဲဆိုလို့ဆိုရှင်အဲဒီကောင် response ပြန်မယ်ပေါ့အဲ့ response ဒီ response ပြန်မယ်ဆိုပြီးတော့ header သူက browser ကိုပေးလိုက်တယ်ပြီးမှရင်သူကအပေါ်မှာကျွန်တော်တို့ read ထားတဲ့ data object ကိုသူက map နဲ့သူက element ပြန်မယ်ပေါ့နော်ပြန်ပြီးသွားလို့ဆိုရှင်သူကဒီ element တစ်ခုရပြီဆိုတာနဲ့အဲ့ element တစ်ခုအစားထိုးဖို့အတွက်ကျွန်တော် replace template ကိုခေါ်ပြီးတော့ကျွန်တော်အစားထိုးမှာပေါ့နော်အဲ့တော့ဒီ replace template ဒီ replace template ဆိုတဲ့ function အပေါ်မှာကျွန်တော်တို့ရေးမှာအဲ့တော့အပေါ်မှာရေးမှာဆိုတော့ဒီ replace template ထဲမှာကျွန်တော်ကဘာတွေအစားသွင်းဖို့အတွက်ကျွန်တော်က replace ကို replace method ကိုတောင်းပြီးကျွန်တော်ကရေးရမှာရေးရမှာဆိုရေးရမှာလွယ်လွယ်လေးပဲအဲဘယ်လိုရေးလဲဆိုတော့ပထမအောင်ဆုံးကျွန်တော်တို့ကဒီ data output ပြမှာအခုကျွန်တော်တို့ထိုင်နားထောင်နေရဆိုလို့ရှိရင်ဟိုဘယ်လိုမှမလဲ beginner တွေဆိုလို့ရှိရင်တော့ကျွန်တော်တစ်ခေါက်နှစ်ခေါက်သုံးခေါက်လောက်တော့နားထောင်ကြည့်လိုက်ဟိုရေးဘူးတဲ့လူကတော့အရင်လွယ်တယ်ပေါ့နော်အဲ့တော့ CNST account ဆိုပြီးတော့ကျွန်တော်တို့က OUD BUD output ဆိုပြီးကျွန်တော်တစ်ချက်ပေးလိုက်ဒါ variable တစ်ခုဒါတင်လိုက်တာပေါ့အပုတ်ဆိုပြီးတော့ကျွန်တော်တို့ချက်ပေးပြီးတော့ဘယ်ဟာကိုသုံးမလဲဆိုလို့ရှိရင်အဲကျွန်တော်တို့ဒီထဲမှာ variable တစ်ခုတိစောက်ထားတယ် temp ရဲ့ replace value ရဲ့ template ကဘယ်ရလာမှာလဲဆိုတော့ဒီ template ကဟိုကျွန်တော်တို့ဒီ read ထားတဲ့ဒီ cat ကနေပြီးတော့ဒီကနေလာမှာဗျာ template cat ကနေလာမှာပေါ့နော်အဲ့တော့ replace value ကဘယ်ရလာမှာလဲဆိုလို့ရှိရင်ဒီ er ကနေလာမှာဒီကောင်ကဒီကောင်ဒီ data object ကို loop ပတ်လိုက်တယ်ပတ်လိုက်တယ်မှာဆိုတော့ template ဒီ template cat ဆိုတဲ့ဒီ template cat တွေကိုကျွန်တော်တို့က data ဝင်ဝင်နေမှာဗျာအဲ့ဒါကြောင့်မို့ကျွန်တော်ဒီနေရာမှာကျွန်တော်တို့ကဒီနေရာမှာကျွန်တော်အဲ့လိုတောင်းလိုက်တာပေါ့အဲ့တော့ကျွန်တော်ဒီ ear ဆိုတဲ့ကောင်ကဒီ tag ဒီထဲဝင်မှာပေါ့ဒါကဒီထဲဝင်မှာပေါ့အဲ့တော့ဒီ output ဆိုတဲ့ဥစ္စာကိုကျွန်တော်တို့ရ
အောက်ပေါ်ထဲမှာကျွန်တော်ကဘာရေးမလဲဆိုလို့ဆိုရှင်တကယ်လို့ဒီ tag ပေါ့နော် template ကပေါ့ TM tag ဆိုတော့ tag name မှာဟုတ်ပြီနော် tag name မှာကျွန်တော်တို့က i ဆိုတော့ replace replace ဆိုပြီးတော့ကျွန်တော် replace ဆိုတဲ့ replace method ကိုသုံးမယ် tag name မှာဟုတ်ပြီအဲ့တော့ဒီဘက်မှာကျွန်တော် replace value လား tag name မှာ variable တစ်ခုခုရှိရင်အဓိကကျွန်တော်ပထမဆုံးစပြီးတော့အထဲမှာပါလဲဆိုလို့ရှိရင် cat cat ကကျွန်တော်တို့က product image ကိုစထဲမှာအာ tag နဲ့မှာကျွန်တော်တို့ tag နဲ့မှာရှိခဲ့ဒီဒီကောင်ပေါ့ဒီ product dot image ပေါ့နာမည်ရောတူအောင်ပေးရမှာလားဒီကောင်ကဒီကောင်လည်းရှုလိုက်အဲ့တော့ဒီဒါကတော့ကျွန်တော်တို့ regular expression ဖြစ်သွားပြီဗျာဒီလိုပုံစံမျိုးလေးကျွန်တော်တို့ပေးတယ်အဲသူ့အောက်မှာကျွန်တော် global ဆိုပြီးတော့ g ပေးတယ်ပေါ့နော်အဲဒီထဲမှာကျွန်တော် regular expression ထည့်တယ်အဲဒီသဘောတရားကပါလဲဆိုလို့ရှိရင် sorry ဟိုကမပါဘူးအော်ဒီသဘောတရားဘာပြောနေတာလဲဆိုလို့ရှိရင်သူကဒီ G ဆိုတာတကယ်လို့ G မပါဘူးဆိုလို့ရှိရင် regular expression ရဲ့သဘောတရားဘာလဲဆိုလို့ရှိရင်ပထမဆုံးတွေ့တဲ့ဒီ product image ကိုပဲသူကထည့်သွားမှာအဲ့တော့ G ပါတယ်ဆိုလို့ရှိရင်တော့သူက product image တွေ့တန်းတွေ့တန်းမှာအဲ့ value ပေါ့အဲ့ value ကိုကျွန်တော်ထည့်မှာဘယ် value လဲဆိုတော့ replace object ထဲကိုရောက်လာတဲ့ value အဲ့တော့အဲ့ replace object ကို run လိုက်တော့သူကရလာတဲ့ object ကဘယ်ဟာလဲဆိုတော့ဒီ product ကဒီ image ဆိုတဲ့ဥစ္စာပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာတစ်ချက်သွားကြည့် replace value. image ပေါ့ဒီလိုပုံစံမျိုးပြောတာအဲ့တော့ဒီကောင်ဒီဒီကောင်ဒီတို့ကဒီ product name တွေတို့ကဒီဒီ product name မှာတွေ့တဲ့နေရာမှာအဲဒီ image value နဲ့အစားထိုးပြီးတော့သူက output ထဲကိုထည့်လိုက်တယ်เนาะဒါပထမဆုံးတင်ကျွန်တော်တို့ output ထဲကိုထည့်လိုက်တာပေါ့အဲ output ထဲထည့်လိုက်တဲ့ခါကျတော့ဒီနောက်တစ်ခါတွေကျတော့ကျွန်တော်တို့က output ထဲကိုအဲ့လိုထည့်เสียမလို့တော့ကျွန်တော်တို့ကဒီဘက်မှာအဲအဲ့တော့အစားထိုးပြီးပေါ့ output equal to ဆိုအဲ့တော့ပြောနေတာပါလဲဆိုတော့ဒီနေရာမှာသူက template ကြီးတစ်ခုလုံးသူကထည့်လိုက်တာဖြစ်တဲ့ကြောင့်ဒီ output ထဲမှာ template ကြီးတစ်ခုလုံးရောက်သွားပြီဒါပေမဲ့အဲ့ template value တွေတို့ကဒီ image ကိုအစားထိုးပြီးရောက်သွားတဲ့ value ပြဿနာပါရှိတယ်ဆိုတော့တကယ်လို့များကျွန်တော်တို့ကနောက်နောက်တစ်ခေါက်ကိုဒီ output ကြီးပဲပေါ့နော်အဲဒီနေရာမှာကျွန်တော်တို့ကconst con ဆိုပြီးတော့ output ဆိုပြီးတော့ဒီလိုမျိုးကြီးပဲရေးမယ်ဆိုလို့ဆိုရှင်ဘာပြဿနာရှိနိုင်လဲဆိုလို့ဆိုရှင်ဒီအစားထိုးထားတဲ့ဒီ value ကရှိမှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်တို့ကဒီ value ကိုကျွန်တော် override လုပ်ပြီးရေးပေးရအဲ့တော့ဆိုတော့ output equal to ဆိုပြီးတော့ကျွန်တော်အစားသွင်းရဘယ်လိုလဲဆိုလို့ဆိုရှင် output dot ဆိုပြီးတော့ပြီးသွားလို့ဆိုရှင်ခုနလိုပဲi ဒီခါကျတော့ template မဟုတ်တော့ဘူးကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ i replace replace ဆိုပြီးတော့ပေးရဒီခါကျတော့ template မဟုတ်တော့ဘူးဘာဖြစ်သွားလဲဆိုတော့ဘာကြောင့်လဲဆိုလို့ရှိရင်တော့ဒီ template ကြီးတစ်ခုလောက်ဒီ output ထဲကို value အနေနဲ့ဝင်သွားတယ်အဲ့တော့ replace ဆိုပြီးဝင်တယ်အဲ့ဒီထဲမှာကျွန်တော်တို့ကခုနကကျွန်တော်တို့ cut ထဲမှာကျွန်တော်တို့ဘာရှိတယ်ဆိုတော့ product image ရှိတယ်ပြီးတော့နောက်တစ်ခုကကျတော့ product name ရှိတယ်ပေါ့နော်ဒီနာမည်လေးတော့တူအောင်ပေးမှရပါတယ်အဲ့တော့ replace ထဲမှာကျွန်တော်တို့ကအဲ့လိုလေးပြရအောင်နော်အဲပြီးသွားလို့ဆိုရှင်ခုနပြောသလိုပဲအဲနေရကြတော့သူကဘယ်လိုပြထားလဲဆို title လို့ပြရအောင်နော် title ပေါ့အဲ့ဒီလိုပြပါတယ်အဲ့တော့ကျွန်တော်တို့ကပြရမှာဘယ်နှခုရှိလဲဆိုတော့ cut ထဲမှာ product name ရယ် title ရယ်အဲဒါပါပဲနော် id ရယ် id ရယ်သုံးခုပဲပြရအောင်နော်အဲ့တော့ကျွန်တော်ဒီဘက်မှာနောက်တစ်ခုထပ်ပြီးတော့ copy လိုက်ပေါ့ယူပြီးသွားလို့ဆိုရင်ကျွန်တော်ဘာဆက်လုပ်လဲဆိုတော့